စားသောက်ဆိုင်တချို့မှာငွေရှင်းတဲ့အခါပေါင်းချကိုကြည့်လိုက်ရင်ဝင်ဆောင်ကပါလာတက်တာကိုတွေ့ရပါတယ်ဒီလိုစားသောက်သူကိုပြန်ပြီးဝင်ဆောင်ကကောက်တဲ့အပေါ်မှာစိတ်ကတိကောင်းဖြစ်လာကြသလိုမိကုံးအမျိုးမျိုးလည်းထုတ်လာကြပါတယ်တချို့ဆိုင်တွေမှာကုန်ကြားငွေရဲ့ 5%လား5%အထိကောက်ယူတတ်ကြပါတယ်ဒါဆိုရင်ဒီငွေတွေကိုဘယ်သူတွေရလဲစိုင်းပိုင်းရှင်လားစိုင်းဝင်တန်းတွေလား ဒီဆောင်မကိုပညာကျော်ကရေးသားတင်ဆက်ထားပါတယ်။ဒီဆောင်မကတော့ပင်လယ်ပြင်ကြီးထဲမှာ8လ6လလောက်နှစ်ပတ်အောင်9ပတ်စုံနေဖမ်းဆီးရတဲ့ကြားဖောင်ဦးစီးတယောက်ရဲ့အကြောင်းပါ။တရက်ကို8ချိန်2နာရီ3နာရီသာရှိပြီးတော့တကြိမ်8ခွင့်ရရင်တနာရီလောက်ပဲရှိပါတယ်။ဘာလို့လဲဆိုတော့သူ့ရဲ့အလုပ်ဟာ20လေးနာရီလုံးလုံးဖြစ်နေလို့ပါ။ဘေးပတ်ပတ်လယ်မှာရေပြင်ကြီးပဲရှိပြီးတော့ ဒီလိုပင်ပင်ပန်းပန်းလောက်ကန်ရတဲ့ကြားဖောင်လုပ်သားတွေမှာဘာတွေအန္တရာယ်ရှိလဲသူတို့ရဲ့ရပိုင်ခွင့်တွေကဘာလဲပင်လယ်ပြင်တစ်ခါထွက်ရင်သေဖို့ရာဂိုင်းတို့များတာကြောင့်သူတို့ရဲ့မိသားစုတွေရဲ့ရင်မောရတာတွေကြားဖောင်ဝကလူသေဆုံးမှုတွေပင်လယ်ပြင်ဘောကရာသွေးမှုတွေလာဆိုတာဖတ်ရှုရမှာပါ။